Myanmar, we have been committed to drive positive changes over the last few years. ဘရိုဒီအပြင်မှာနေပြီးတော့ပြန်လာတဲ့ခါမှာပေါ့နော်ကိုတိုင်းပြည်မှာဒီပြောင်းလဲတစ်ခုပြောင်းလဲဖြစ်တဲ့အတွက်ပြန်လာတဲ့ခါမှာကိုတော့ဘာတော့တွေ့ရလဲဆိုတော့ဒီလပိတ်ဆိုင်တွေမှာသူတွေ့ရပေါ့နော်ဒီအလုပ်လုပ်နေတဲ့ကလေးသူငယ်တွေအများကြီးရှိနေတာပေါ့တော့တွေ့မြင်ပေါ့နော်ငယ်ရုံးကလည်းကိုယ်ကိုယ်တိုင်လပိတ်ဆိုင်မှာပဲရှင်းပေါ်ရင်ထိုင်ပြီးတော့ကြီးပြင်းနေတာပေါ့နော်